မင်္ဂလာပါ။အိမ်ပြလန်းချန်တွေကနေပြန်လည်ပြီးတော့ကြိုဆိုပါရစေ။ကျမတို့ဆောင်းပါတမုတ်ကိုမျှဝေပေးသွားပါမယ်။ယခုပပြပေးမယ်ဆောင်းပါကိုတော့2021ခုနှစ်ဒီဇင်ဘာလ19ရက်နေ့မှာထုတ်ဝေတဲ့ဥဝေစာဆောင်အတွက်တက်အမှတ်9မှာထည့်သွင်းဖော်ပြထားတာဖြစ်ပါတယ်ရှင်။ဆောင်းပါရဲ့အကြောင်းအရာကတော့ဘက်တော့မှမမာခဲ့တဲ့ဘဂတ္တ။စာရေးသူကတော့ဇော်ဝင်88ဘဂတ္တဖြစ်ပါတယ်။နားစင်လေးလားကြည့်ကြရအောင်။မမာခဲ့တဲ့ဘဂတ္တဘဂတ္တသမိုင်းတလျှောက်မှာယက်တီချက်အမမရှိခဲ့ဘူးဆိုလိုတာကပြည်သူကိုဖိနှိပ်ချုပ်ချယ်တဲ့သူပြည်သူကိုနှိပ်စက်တဲ့သူဘက်မှာမှားပြီးယက်မိခဲ့တာမျိုးမရှိခဲ့ဘူးလုံမကင်မနီးနာအမဆိုတာကတော့အဖွဲ့အစည်းမှန်သမျှလူပုဂ္ဂိုလ်မှန်သမျှမှာမကင်းရမကင်းကြောင်ရှိတတ်တာမို့ဘဂတ္တဒီလဲကင်းမှာတော့မဟုတ်ပါဘူးဒါပေမဲ့ယက်တီချက်အမဆိုတာကနိုင်ငံရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေမှာအကြီးအကျယ်ဆုံးကိစ္စတစ်ခုပဲ1962ခုနှစ်မှာဗိုလ်နေဝင်းစစ်တပ်ကအာဏာသိမ်းတော့ဘဂတ္တဥက္ကဋ္ဌကိုခင်မောင်ကအာဏာသိမ်းတာကိုထောက်ခံကြောင်းကြေညာခဲ့တယ်။ဒါကဥက္ကဋ္ဌရဲ့တဝူတဲ့သဘောနဲ့ကြေညာလိုက်တာပါပဲ။အဲ့ဒါရည်တည်ချက်အမှားဒါပေမဲ့ဘဂတ္တကလက်မခံခဲ့ဘူး။ချက်ချင်းအရေးပေါ်အစည်းအဝေးခေါ်ဆွေးနွေးဆုံးဖြတ်ကြပြီးစစ်တပ်အာဏာသိမ်းတာကိုကန့်ကွက်လိုက်ပါတယ်။ဘဂတ္တဥက္ကဋ္ဌနေရာကိုလေဒုတိယဥက္ကဋ္ဌကိုတက်ကိုမဲပေးရွေးချယ်အစားထိုးခန့်အပ်လိုက်ပါတယ်ဥက္ကဋ္ဌကသူ့သဘောနဲ့သူအမားလုပ်လိုက်တာကိုဘဂတ္တကချက်ချင်းအမားပြင်နိုင်တယ်ဘဂတ္တမှာဥက္ကဋ္ဌဟာအမြင့်ဆုံးအာဏာပိုင်မဟုတ်ဘူးចောင်းသားတို့ဟာအမြင့်ဆုံးအာဏာပိုင်ចောင်းသားညီလာခံဟာအမြင့်ဆုံးအာဏာပိုင်ဖြစ်တယ်ဘာကြောင့်ချက်ချင်းအမားပြင်နိုင်တယ်လဲဘာကြောင့်ဘဂတ္တကချက်ချင်းအမားပြင်နိုင်တယ်လဲဆိုတော့စတင်ဖွဲ့စည်းကြတဲ့ကဘဂတ္တဟာအစဉ်တစိုက်လက်ခံကျင့်သုံးလာတဲ့ဒီမိုကရေစီဗဟုဥစည်းစနစ်ကြောင့်ပဲဒီမိုကရေစီဆိုတာကဒီမိုကရေစီနီးကျရွေးကောက်တင်မြှောက်တာအစိုးတစ်ခုကလည်းဒီမိုကရေစီနီးကျကျဆွေးနွေးငင်းကုန်ပြီးမဲခွဲဆုံးဖြတ်တယ်ဗဟုဥစည်းစနစ်ဆိုတာကရွေးကောက်တင်မြှောက်ထားတဲ့ဗဟုကဥစည်းဥဆောင်ပြုတဲ့စနစ်ဖြစ်တယ်ဒီမိုကရေစီပါတီကြီးများတာဒီမိုကရေစီဗဟုဥစည်းစနစ်ကိုအစစ်အမှန်လိုက်နာမကျင့်သုံးကြပဲဖောက်လွဲတွေ့ဖိခဲ့တာမျိုးရှိခဲ့ပေမဲ့ဘဂတ္တဟာဒီမိုကရေစီဗဟုဥစည်းစနစ်ကိုနှစ်ပေါင်းများစွာအောင်မြင်မြင်ကျင့်သုံးနိုင်ခဲ့ပါတယ်ဘဂတ္တရဲ့အခက်ခဲဆုံးကာလတစ်ခုဘဂတ္တမှာစီယုံရေးအရာအခက်ခဲဆုံးကာလတစ်ခုရှိခဲ့ပါတယ်အဲ့ဒါကတော့ပြီးခဲ့တဲ့9နှစ်တာကာလပဲဖြစ်ပါတယ်ဒီနေရာမှာပြီးခဲ့တဲ့9နှစ်တာကာလဆိုတာကအာဏာမသိမ်းခင် NLD ပါတီအစိုးရလက်ထက်2015ကနေပြီးတော့2020အထိကာလအတွင်းကိုပြောတာဖြစ်ပါတယ်ရှင်ဒါဆိုရင်ကျွန်တော်တို့ဆက်ပြီးတော့မျှဝေပေးသွားမယ်နော်ဘာကြောင့်ခက်ခဲခဲ့လဲဆိုတော့လူမှုထောက်ခံမှုအရာဆုံးဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့စစ်တပ်နဲ့တစ်ဖက်သက်ရင်ကြားစိတ်ရည်မှုကိုအကြိမ်ကြိမ်ထောက်ပြဝေခံခဲ့လို့ပဲဖြစ်ပါတယ်။စစ်တပ်နဲ့ရင်ကြားစိတ်ရာကိုဘဂတ္တကအတလုတ်ကန့်ကွက်တာမဟုတ်ပါဘူး။ဒါပေမဲ့အဆဆအယယာတစ်ဖက်သက်အလျှော့ပေးစိတ်ဆက်ရင်ကြားစိတ်ရည်မှုဟာပြည်သူလူထုရဲ့အကျိုးစီးပွားနဲ့ဆန့်ကျင်ဘက်ဖြစ်သွားနိုင်လို့ဖြစ်သွားတတ်လို့ဖြစ်လာတာကိုတွေ့လို့အကြိမ်ကြိမ်ထောက်ပြဝေခံခဲ့တာဖြစ်ပါတယ်။ဆရာနာရှင်ကိုအဆဆအယယာအလျှော့ပေးလို့တော့အနာရှင်ရဲ့လူမှုအပေါ်ဖိနှိပ်မှုကိုပါအပေးအမြောက်ပြုတယ်လို့ဖြစ်ခဲ့တာအကြိမ်ကြိမ်တွေ့ခဲ့ရပါတယ်။အဲ့ဒီလိုတွေ့တဲ့အခါတိုင်းမှာဘဂတာကဝေဖန်ခဲ့ပါတယ်။အထူးသဖြင့်အလုသမားလေသမားတောင်းသားနဲ့တိုင်းသားပြည်သူတွေကိုဖိနှိပ်တဲ့အခါတိုင်းမှာဘဂတာဟာဝေဖန်ခဲ့ပါတယ်။ဥပမာမြန်မာဗားနီးယားတချောတဲ့အလုသမားတပိတ်မှာအလုသမားဘက်ကရက်တည်ခဲ့ပါတယ်။မန္တလေးအောင်တပေရွာလက်သမားအရေးမှာလက်သမားဘက်ကရက်တည်ခဲ့ပါတယ်။ရခိုင်ပြည်နယ်မှာအေကိုရဟတ်ရင်နဲ့တိုက်ဖို့ပြောတာကိုဘဂတကစန့်ကျင်ခဲ့ပါတယ်။တချင်ကိုစစ်ထိုးတိုက်ဖို့အစိုးရကစစ်တပ်ကိုမီးစိမ်းပြတဲ့အပေါ်မှာလည်းဘဂတကစန့်ကျင်ခဲ့ပါတယ်။အဲ့ဒီလိုလုပ်ရက်တွေကိုဘဂတကဝေဖန်စန့်ကျင်ခဲ့တာဟာအများပြည်သူရဲ့အကျိုးစီးပွားကိုရှေ့ရှုပြီးစန့်ကျင်တာဖြစ်ပါတယ်။အဲ့ဒီလိုပြည်သူအကျိုးစီးပွားနဲ့စန့်ကျင်တဲ့လုပ်ရက်မျိုးကိုဗ
ဘသူပဲလုံလို့ဘာကသာကတော့စန့်ကျင်မှာပါပဲအဲ့ဒါဟာဘာကသာတွေတမိုင်းတစ်လျှောက်လုံးကျင့်သုံးခဲ့တဲ့အစဉ်လာပါပဲဒါပေမဲ့ဘာကသာနဲ့ပြည်သူကိုတွေးခွဲရန်တိုက်ပေးခဲ့တဲ့သူတွေရှိတဲ့အတွက်ဘာကသာအခက်ကြုံခဲ့ရပါတယ်ပြည်သူလူထုအတွက်ထိခိုက်နစ်နာစရာဖြစ်နေလို့သာဘာကတာကဝေဖန်ခဲ့တာဖြစ်ပေမဲ့ဘာကတာကပဲပြည်သူတင်မြောက်ထားတဲ့သူကိုတမင်ဆန့်ကျင်ပြီးဆက်အနာရှင်အကျိုးများအောင်လုပ်တယ်လို့လို့တွေးထုတ်တာတွေခံခဲ့ရပါတယ်အထင်လွဲတာတွေခံခဲ့ရတယ်ကိုရက်တီတဲ့ပြည်သူနဲ့ပြန်လဲရန်တိုက်ပေးခံရတဲ့နိုင်ငံရေးလောကဒဏ်ကိုဘာကတာဟာ၅နှစ်လုံးလုံးကြံ့ကြံ့ခံခဲ့ရတယ်အဲ့ဒီကာလတွေမှာကျောင်းသားတွေကိုကျောင်းသားလေးတွေလူတော်ခေါ်ခဲ့ဆဲခဲ့တဲ့သူတွေရှိခဲ့တာကိုလည်းအလုံးမမိကြအောင်ပါပါပဲနိုင်ငံရေးလောကဒဏ်ကိုဘာကတာဟာအဲ့ဒီလိုကြံ့ကြံ့ခံခဲ့ရပါတယ်ဘသူမှတလဲဘသူမှန်တလဲအခုဘသူမှတလဲဘသူမှန်တလဲဆိုတာအဖြေပေါ်ပါပြီအကြောင်းမဲ့ခေါင်းမနေသူမဟုတ်ရင်ဘာကတာမမားခဲ့ဘူးဆိုတာအခုထင်ထင်ရှားရှားမြင်နိုင်ပါပြီဘာကတာဟာရှေ့ကိုကြုံမြင်နိုင်ခဲ့တယ်ဆိုတာသိလောက်ပါပြီ။ကျောင်းသားတွေနိုင်ငံရေးကိုဘာမှမလေ့လာဘူး။နိုင်ငံရေးကိုဘာမှနားမလည်ဘူးလို့ဆဲခဲ့တဲ့သူတွေအများကြီးရှိခဲ့တယ်။အခုအဲ့ဒီဆဲတဲ့သူတွေကနိုင်ငံရေးနားမလည်တာလား။ကျောင်းသားတွေကနားမလည်တာလားဆိုတာထင်ထင်ရှားရှားအဖြေပေါ်ပါပြီ။အခုဒီလိုပြောနေတာဟာအစကတို့မပြောလားဆိုပြီးမန္တတိုင်တက်ပြခြင်းလို့ပြောနေတာမဟုတ်ပါဘူး။အနာဟောင်းကိုပြန်ဖို့ကျင်လို့လည်းမဟုတ်ပါဘူး။နောက်နောက်မှာထပ်မဖြစ်စေကျင်လို့ပြောတာပဲ။ဇော်ဝင်းဟာလက်ရှိဘာကတာရဲ့အဖွဲ့ဝင်လည်းမဟုတ်ဘူး။လက်ရှိဘာကတာရဲ့ပြောရေးဆိုခွင့်ရှိသူလည်းမဟုတ်ပါဘူး။ဒါကြောင့်ဒီဆောင်ပါဟာလည်းဘာကတာရဲ့တရားဝင်ပြောဆိုချက်မဟုတ်ပါဘူး။ဘာကတာဟောင်းတရားရဲ့တမိုင်းဆိုင်ရာသုံးသပ်ပြောဆိုချက်တစ်ခုသာဖြစ်ပါတယ်။အဖွဲ့စည်းတွေမှာလည်းလူလိုပဲမျိုးရိုးနဲ့တမိုင်းအစင်လာဆိုတာအရေးကြီးတယ်။ဆရာနာရှင်နေဆိုရင်ကိုပဲကြည့်။သူတို့မျိုးရိုးသူတို့အစင်လာအတိုင်းဒီဇိုင်းမမတ်ကျင့်သုံးတယ်။ပြည်သူကိုတတ်တယ်။သူတို့တက်စည်းဝါရှာတယ်။လက်နက်နဲ့အနိုင်ကျင့်တယ်။ပြောင်းညာတယ်ဆိုတာတွေဟာသူတို့ရဲ့အစင်လာတွေပဲ။ခေါင်းဆောင်ဘလို့ပြောင်းပြောင်းအစင်ဆက်အဲ့ဒီအတိုင်းပဲကျင့်သုံးတယ်။အဲ့ဒါသူတို့အဖွဲ့အစည်းရဲ့မျိုးရိုးသူတို့အဖွဲ့အစည်းရဲ့ဒရေပါဗီဇတက်တည်မှုကျောင်းလဲလို့မရတာပဲ။ဘာကတာမှလည်းဒီလိုပဲ။တရေပါဗီဇတတိဆိုတာလလွယ်နဲ့မပြောင်းဘူး။ပြည်သူဘက်ကအငြင်းရက်တယ်။ဖိတဲ့သူကိုတော်လန်နဲ့ခေါင်းဆောင်ဘလို့ပြောင်းပြောင်းအဲ့ဒီအစင်လာမပြောင်းဘူး။ဆက်လက်ထိမ့်သိမ့်ကြတယ်။ဘာကတာတွေကအကြောင်းသားတွေဟာလူငယ်လေးတွေအသက်ငယ်တယ်ဆိုတာမှန်တယ်။ဒါပေမဲ့ဘာကတာဟာတမပြည်မှာအသက်အကြီးဆုံးအဖွဲ့အစည်းဖြစ်တယ်။ပြည်သူတရလုံးကအလေးမြတ်ထားစောင့်ကြည့်နေတဲ့အဖွဲ့အစည်းကြီးလည်းဖြစ်တယ်။အခုဘာကတာအသက်90ကျော်ပြီ။ဘာကတာဟာတမိုင်းဝင်ဘိုးရည်ကြီးဆိုတာနားလည်မယ်ဆိုရင်တခါမှရက်တီချက်မမားတာဟာဘာကြောင့်လဲဆိုတာနားလည်နိုင်ပါလိမ့်မယ်။ဇော်ဝင်း88ဘာကတာနားစင်အပိကစားတဲ့ပရိသတ်ဒုတိယအချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ရှင်။အေးတော်ဘုံအောင်ရမယ်။